ပါမယ်အားထုတ်မှုတွေလည်းပါမယ်ဒီအားထုတ်တဲ့အကြောင်းပြောမယ်နော်ဒီမှာအားထုတ်ပုံအားထုတ်ပြီးပြောမယ်သင်္ကြန်တွင်းလေးဒါဝိတရားအားထုတ်တာတရားအားထုတ်တတ်အောင်လို့အေးစစ်စစ်အားထုတ်လို့ရအောင်လို့အားထုတ်ပြီးပြောပြမယ်နော်အားထုတ်ပါလားအေးတော့ပေါ်ကြည့်ရတရားအားထုတ်ပါဟုတ်တန်တူတကယ်တော့လာလို့တူရကဲဒီမှာသတိပဋ္ဌာန်ပွားမယ်နော်သတိပဋ္ဌာန်ရဲ့ဝိပဿနာရဲ့တရားအထုတ်ကြမယ်အဲ့တော့တရားအထုတ်တာဘာလဲဆိုတော့ယင်တဘောပေါ့ဘယ်လိုစိတ်နဲ့အထုတ်ရမလဲဘယ်လိုအထုတ်ရမလဲတရားထုတ်တယ်ဆိုတော့ဘာလဲသိလားပြောလိုက်ပါမယ်ဘယ်လိုပေါ့အမင်းနေတရားထုတ်တယ်ဆိုတာတရားစိတ်တွေကိုကောင်းတဲ့စိတ်တွေလူတိုင်းမှာကောင်းတဲ့စိတ်လည်းရှိတယ်မကောင်းတဲ့စိတ်လည်းရှိတယ်ဟုတ်တယ်မလားကောင်းတဲ့စိတ်တွေကုသိုလ်စိတ်တွေကိုညံ့ညံ့မွေးတာပွားများတာကိုတရားထုတ်တယ်လို့ခေါ်တယ်အဲ့တော့သတိပဋ္ဌာန်ဆိုတော့သတိဥရှိပြီးတော့သတိတမာတိဝိရိယတရားပညာဆိုတော့ဘုံ၅ပါးနဲ့ပွားမယ်နော်တခြားကုသိုလ်စိတ်တွေမေတ္တာကရုဏာမုဒိတာဥပေက္ခာလည်းပွားနိုင်တယ်လို့ပွားပေါ့ဟုတ်လားအလောဘအတောတာအမောဟကောင်းတဲ့စိတ်တွေပွားနိုင်တယ်လို့ပွားတော့တရားထုတ်တယ်ခေါ်တယ်တော်ပါလားတရားထုတ်တယ်ဆိုတာအာယုံတစ်ခုတည်းဆူးဆိုင်နေတော့တရားထုတ်တယ်ခေါ်လားဟောအတိပါမယ်လို့ပြောချင်တာဟာအတိမှမရှိပဲဆူးဆိုင်နေရင်အနာကပဲသူကအတိမပါလို့နော်အဲတရားထုတ်တယ်ဆိုတာကုသိုလ်စိတ်ဖြစ်မှာကုသိုလ်စိတ်ကိုပွားတာကိုတရားထုတ်တယ်လို့ခေါ်တယ်အဲတော့တတိထားမှာပေါ့တတိပဋ္ဌာန်ပွားမယ်ဆိုတော့တတိနဲ့နေရမယ်လိုချင်တာကအမြဲတမ်းတတိနဲ့နေတာလိုချင်တာဟုတ်လားလူတွေကကိုယ့်ဟာကိုယ်အမြဲတမ်းသတိမထားမိဘူးအပြင်ဝါယုံပြုတာများတယ်အခုကိုယ်ခန္ဓာအကြောင်းကိုယ်စိတ်အကြောင်းသိချင်တယ်ကိုယ်ခန္ဓာနဲ့တဘာဝစိတ်ရဲ့တဘာဝနားလည်ချင်လို့သိချင်လို့ကိုယ်ကိုပြန်ပြီးသတိထားကြည့်တာအဲသတိပဋ္ဌာန်ပွားတယ်ခေါ်တယ်ဟုတ်ပြီနော်အဲ့တော့သတိထားမယ်ဆိုတော့ထားပါအမြဲတမ်းထားပါမနေ့အိယာမိုးလင်းတဲ့ညအိယာဝင်တဲ့ဒီကတရားအထုတ်ချိန်ပဲလက်မတော်နဲ့အဲ့တော့တရားအထုတ်ပြန်အားထုတ်ဆိုလူတွေထင်တာအရင်အားထုတ်ရမယ်ထင်တယ်။အားတွေအများကြီးထုတ်ရမှာလား။တရားတစ်ပြည့်ပဲထုတ်ရမှာ။ဟုတ်ပြီနော်။အဲ့တော့တရားအားထုတ်ချမ်းသာမလား၊စိတ်ရမလား။ဟမ်။တရားမချေပါလား။မသိသေးဘူးတဲ့သူလေနော်။မသိသေးလို့လည်းသူလေ။တရားအားထုတ်စဉ်းစားကြည့်ပေါ့တရားအားထုတ်ချမ်းသာမလား၊စိတ်ရမလား။ချမ်းသာပါဗျာ။ဟောတော်လေးရော။ဟုတ်တယ်စိတ်ရိုက်ပါလို့မှလည်းအားထုတ်ပြီးတော့ဟုတ်ပဲ။အားလည်းထုတ်ရသေးတယ်။စင်းလဲစင်းရဲတယ်ဆိုတော့ဒိတ်တိတ်မှမရှိဘူးအဲ့တော့ခုနပြောပြီးတရားထုတ်တယ်ဆိုတော့ကုသိုလ်စိတ်ကိုပွားမှာအဲ့တော့ကုသိုလ်ဆိုရင်သူအပြစ်ကင်းရမယ်ချမ်းသာတဲ့အကျိုးပေးရမယ်ဒါမှကုသိုလ်စိတ်ဖြစ်တာကုသိုလ်ရဲ့ definition အဲ့လိုဖွင့်ထားတယ်အဲ့တော့ကုသိုလ်စိတ်တွေအများကြီးပွားမယ်ဆိုရင်ချမ်းသာမှာပေါ့ဟုတ်လားမလားအဲ့တော့တရားထုတ်လို့ပင်မစင်းရဲနေပြီဆိုရင်စဉ်းစားကြည့်အဲ့တရားဟုတ်ချင်မှဟုတ်ဟုတ်ပြီနော်အဲ့တော့တရားထုတ်တဲ့နေရာမှာမတရားထုတ်တာလည်းရှိတယ်ဟုတ်ပြီနော်တရားတစ်ဖြစ်ဆိုရင်ချမ်းသာမတရားအထုတ်ရင်ပြန်မမယ်ဆင်းရဲမယ်ဟုတ်ပြီနော်ဘာလဲမတရားအထုတ်အဲ့တော့တရားထုတ်တာကိုတိမှမတရားထုတ်တာလည်းတိမယ်တရားထုတ်တာခုနပြောပြီးဘာလဲကုသိုလ်စိတ်တွေကိုပွားတာစိတ်ကိုပွားများတာအဲစိတ်တွေကိုပွားများတာတရားထုတ်တယ်လို့ခေါ်တယ်အဲ့တော့အကုသိုလ်စိတ်ကိုပွားရင်တရားမတရားအထုတ်တာပဲပြောတော့တရားထုတ်တယ်ပဲထူပါတော့ဟိုတတိထားပြီလောဘတကြီးနဲ့ထားရင်အတရားထုတ်တယ်ခေါ်မှာမှန်ပါဗျာလောဘစိတ်နဲ့အထုတ်မယ်ဆိုရင်မှန်ပါဗျာအဲ့မတရားထုတ်တာလောဘကြီးအထုတ်တယ်ဆိုတော့ဘာပြောတော့လဲတရားထုတ်လားဘာဖြစ်လို့လာအထုတ်လဲစဉ္ညာစဉ္ညာကြောင့်ပဲမို့လို့အလုတ်အားလို့လာအထုတ်လဲတကယ်ကုသိုလ်လို့နေလို့လားမှန်ပါဗျာကုသိုလ်လို့ခြင်းတော်သေးတာပေါ့လိုချင်တာကလာသေးတယ်နော်အဲကုသိုလ်မရရင်ဘယ်လိုလုပ်မလဲဟုတ်လားလိုချင်တာအကုသိုလ်ရတာအကုသိုလ်ဖြစ်နေတယ်အမထုတ်တဲ့ပြောတာတော့အထုတ်တတ်ဖို့အရေးမကြီးဘူးလားမှန်ပါဗျာမမကငါအထုတ်တတ်ဖို့လည်းလိုတယ်လာတော့ကုသိုလ်လိုချင်လို့လာတယ်အတော့ထုတ်တယ်ဒါပေမဲ့အကုသိုလ်တွေဖြစ်နေရင်ဘယ်လိုလုပ်လဲအမထုတ်တဲ့ပြောတာနော်အဲ့အထုတ်တတ်မှကုသိုလ်ရမှာအဲ့တော့အထုတ်တတ်အောင်ရင်တင်ရတယ်အထုတ်တတ်အောင်ရင်ဘုဒ္ဓဘာရှိရတယ်ဒါကြောင့်ဒီမှာပြောပေးတာဇာကုဏဝါရှိပြီဆိုမှစဉ်းစားတတ်မယ်လုပ်တတ်မယ်ဟုတ်ပြီနော်အဲ့တော့တရားထုတ်တဲ့နေရာမှာအဲ့မှာအားဆိုင်တာပရမအချက်ကသိအားမဆိုင်ပါနဲ့
အများအပြားသိတာအာယုတကုရောအကြာကြီးဆူဆိုင်တယ်ရောတရားထုတ်တယ်လို့ထင်းတယ်ဒါပေမဲ့အနောက်ကလောဘတရားထုတ်ပြီဆိုလိုချင်တယ်ဖြစ်ချင်တယ်ရချင်တယ်စိတ်နဲ့လောဘနဲ့အာထုတ်ရင်အဲပြန်မမယ်ဆင်းရဲမယ်ဟုတ်ပြီနော်ပြန်မမှာဆိုလို့ပြောပြတယ်အဲ့တော့အာဆိုင်တော့ဆော့ပါဒီမှာတတိနဲ့နေတာကိုပြောရမယ်တတိဆိုတာအာဆိုင်ဆရာမလို့သိအာဆိုင်ဖို့မလို့တတိဆိုတာကိုယ့်ကိုယ်ကိုမမေ့တာကိုပြောတာနော်ကောင်းတာတွေလုပ်ဖို့မမေ့တာကိုတတိခုလိုကောင်းမှုတွေမလုပ်မမေ့တာတတိအာယုမိုင်နဲ့အာယုတွေမမေ့တာကိုတတိလို့ခေါ်တယ်တတိကအာသိဆိုင်ရတာမဟုတ်ဘူးဟုတ်ပြီနော်ခုမှစမ်းကြည့်မယ်ခုကိုယ့်ကိုယ်ကိုထိုင်နေတာကိုပြန်သိလို့မရဘူးဘာဖြစ်လို့တတိဘာဖြစ်လို့တိလဲတတိထားလိုက်လို့တတိရှိနေလို့တိတာဟုတ်ပြီနော်ကိုယ့်ကိုယ်ကိုပြန်ကိုထိုင်နေတာထိုင်နေမှမသိဘူးလားသိပါရဲ့နောက်တစ်ခုထပ်ပြောမယ်မြင်ရောမြင်လားမျက်စိကမြင်လားမြင်ပါရဲ့မြင်မှသိလားသိပါရဲ့ကြံတတိထားကြည့်ပါဦးမြင်မှသိလားသိကြလားဖြေတော့လာတော့ဘူးဘူးဆိုတာမြင်မှသိတလားသိပါရဲ့သိပြီလားသိကြလားသိပါရဲ့မြင်ရောမြင်ရလားမြင်ပါရဲ့မမြင်မျိုးလုံးပိတ်ကြည့်လိုက်မမြင်တော့ဘူးနော်ဖွင့်ရင်မြင်ပါတယ်မြင်မှတိလားတိပါတယ်တိကြလားတိပါတယ်ကဲဘယ်တော့စပြီးမြင်တော့မြင်မှတိလားအခုမှတိတယ်နော်မနေ့အဲ့ရထားတော့မမြင်ဘူးလားတိပါတယ်မြင်မှတိလားတိပါတယ်ဟုတ်တယ်မတိဘူးအဲ့လောက်ကမတိတာအဲ့လောက်ထင်နေရှားတဲ့အာရုံကြီးမြင်နေတာတော့မြင်နေမှမတိတာဘလောက်မောဟကြီးတယ်လို့ကိုယ့်ကိုပြန်စဉ်းစားကြည့်လူဆိုတော့ဘလောက်မောဟကြီးလဲဆိုတော့မြင်လို့မြင်မှမတိပါမြင်တော့မြင်တယ်မြင်တာကိုပြန်မသိဘူးเนาะအခုသိပြီเนาะသိကြရเนาะသိကြပါဘယ်တော့အဆိုင်လိုက်ရလဲအဆိုင်ပါဘုရားအပြမလားပြမပါဘုရားခက်တယ်လားခက်ပါဘုရားလွယ်เนาะအဲ့လောက်ဆိုရပြီအဲ့လောက်အားလေးနဲ့ပဲဆိုရပြီဒါပေမဲ့ဒါပေမဲ့ကိုယ့်ကိုပြန်သိတာမခက်ပါဘူးเนาะအခုတတိထိုင်ရင်အခုသိတယ်ခက်တာပါခက်လဲဆိုတော့အမြဲတမ်းသိဖို့ခက်တယ်အဲ့မလေးချင်တာအလေးချင်မရှိဘူးလူတယောက်ကကိုယ့်ကိုအမြင်နဲ့မသိဘူးသူ့စိတ်ကဘာလုပ်လဲဆိုတော့အပြေဝင်မြဲအာရုံပြုတာများတယ်ဒါမှမဟုတ်အတွေးထဲမှာမျောနေတာများတယ်ကိုယ့်ကိုသိတဲ့အလေးချင်မရှိဘူးအခုဒီမှာကတနေ့ကိုကိုယ့်ကိုယ်ကိုပြန်သိဖို့ကြိုးစားမယ်ကိုယ့်ကိုပြန်သိရမယ်ဆိုတော့ကိုယ့်ကိုယ်ကိုပြန်ချင်းရင်မရှိလဲဆိုတော့တကား6ပေါက်ရှိတယ်သိရနော်တကား6ပေါက်တကား6ပေါက်မျက်စိနားနှာခေါင်းရှာကိုယ်စိတ်အဲ့ဒီမှာအာရုံ6ပါးရှိတယ်မျက်စိကအစင်းခုနမြင်နေဆိုတာဗာလဲအစင်းကိုမြင်တာအစင်းရှိတယ်အတန်ရှိတယ်အတန်ရှိတယ်အရသာရှိတယ်နောက်ပြီးတော့တကူလုံးမှာအထူးတွေ့ဆိုတာရှိတယ်အဲ့တကားငါးပေါက်ကခန္ဓာကိုယ်မှာရှိတယ်စိတ်ကတော့တစ်ပေါက်အဲ့တော့အလုံးပေါက်လိုက်ရင်6ပေါက်အဲ့တော့ဒီအာယုံ6ပါးကိုမမေ့တာကိုတတိလို့ခေါ်တာဒါမှမဟုတ်ရင်လွယ်လွယ်လေးပြောမှာနော်အဲ့ဒါအာယုံ6ပါးကိုပြန်သိလို့ရှိရင်တတိမြင်တော့မြင်မှသိရင်တတိကြားတော့ကြားမှသိရင်ဟုတ်ကြားတော့ကြားလားကြားပါရဲ့ဘယ်နှစ်တန်းတော့ကြားလဲဘယ်နှစ်တန်းကြားလဲအဲ့တော့အနောက်ရောက်လားနာမှသိလားလုတ်ဘူးလို့လားနောက်တစ်ခါအိမ်နာရဲသွားကြည့်တော့လုတ်ကြည့်နာတော့နာတယ်နာတော့သွားနာလိုက်တယ်ညို့နှာခေါင်းပိတ်ထားပြီဟုတ်လားအနနိုင်နာမတိလို့ရတယ်ဟုတ်လားတတိထားလို့မရဘူးလားအနကိုအတန်ရောတတိထားလို့မရဘူးလားမြင်တာရောတတိထားလို့မရဘူးလားအရတာရောရတယ်နောက်တကူလုံးမှာရှိတဲ့ခံစားမှုတွေပူရာအေးရာမာလာပြောတာထိတာမရဘူးလားပြီးလို့ရတယ်အဲ့တော့ခုနကကိုကိုကိုပြန်သိဖို့အားဘလောက်ဆက်ရလဲဒါလေးတော့ပေါ့ဖို့အရေးကြီးတယ်တိတ်အားဆက်ရမလို့လောရမှာတနေလုံးလောရမှာတိလားဓမ္မရောမှာထိုင်မှမဟုတ်တော့ဘလို့ထင်လာတယ်ရိတ်တာတော့အားထုတ်တယ်ထိုင်ချင်းတော့ပဲတရားထုတ်မှာပဲထင်လာဟမ်ထိုင်လဲအားထုတ်ရမှာပဲလမ်းလျှောက်နေလဲစိုင်းတောင်းရင်းနဲ့လဲအင်တာနက်ရောက်ရင်လဲကြားဘူးလားအားထုတ်တယ်ဆိုတော့ဗာလဲကိုယ့်ကိုယ်ကိုပြန်တိဖို့ကြိုးစားတာကိုယ်ကိုပြန်တိဖို့ကြိုးစားတာကိုအဲ့အောင်ကြိုးစားရမှာဟုတ်ပြီနော်အားထုတ်တယ်ဆိုတော့အဲ့တော့အမြဲတမ်းအားထုတ်ရမှာမလို့အားဆက်ကြမလို့ဘယ်လောက်ကြီးအားဆက်ရင်တနေကိုမလုံနိုင်ဘူးပြန်မန်းသွားလိမ့်မယ်ဟုတ်ပြီနော်နားလည်တယ်နော်မှန်ပါဗျာဘယ်ချိန်အားထုတ်ရမှာလဲအဲ့အဲ့ချိန်ကလွယ်လို့
အဲ့ရင်တော့အိတ်လိုက်တော့ဟုတ်လားလိုးလာနေဆက်အပ်တော့အဲ့ရင်တော့မှမအိတ်ခင်လေးတိတိတော့တိနေလဲလဲနေမှတိနေဒါမှမဟုတ်ထိနေတာထိနေမှတိနေအသက်ရှူတာကိုတိရင်တိမအိတ်ခင်လဲအထုတ်ရမယ်အိမ်မှာဆိုဘာလို့လဲမအိတ်ခင်ရှောက်စင်းစားဟုတ်လားမလားတနေကုန်ဖြစ်ခဲ့ပြန်စင်းစားပြီးတော့တွေးနေတာပဲအခုမတွေးတော့ဘူးနော်ပြစ်ထားတော့မယ်ဟုတ်လားအဲ့တော့တရားထုတ်ခြင်းကဘယ်အချိန်ကဘယ်အချိန်ထိပဲလို့လည်းအများအိတ်တဲ့အစီပဲနားလည်နော်အဲ့အဓိကပြောချင်တာဒါပဲဒါလေးပါသွားရင်တော်ပြီတတိနဲ့ကိုယ့်ကိုယ်ကိုတတိနဲ့နေနေဆိုတဲ့အချိန်လေးဒါလေးသဘောပေါက်သွားရင်မဆိုးပါဘူးအဲ့တော့အားဆိုင်ရင်လုံနိုင်ပါမှာတနေ့ကိုတနေ့လောက်အားဆိုင်ထားရင်တော့တနေ့ပြီးတော့ short ပဲတော့တော်ရင်မဆက်ဆက်တော့အဲ့တော့ဆက်ဆက်ဖို့အရေးကြီးတယ်ဒီမှာတတိကိုဆက်ဆက်အောင်ပွားများရမယ်ဟုတ်ပြီနော်အဲ့ဒါပရမတ်တစ်ချက်အာတိတ်ကိုဆက်ရဘူးနောက်အာယုန်နေဘယ်အာယုန်ခုနပြောသလိုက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 ိုဆိုတာခုနကကိုမြစ်အိုက်ခုနကတိလို့ရတာအာယုန်က6ပါးပဲရှိတယ်ဒီအာယုန်6ပါးကိုမမေ့ဘူးအရေးကြီးတယ်နောက်တစ်ခုကအယူဆမှန်အရေးကြီးဆုံးအချက်အယူဆမှန်ဖို့အရေးကြီးတယ်အဲ့တော့ခုနကပြောတဲ့အာယုန်6ပါးပေါ်နေတာဖြစ်နေတာတွေခန္ဓာကိုယ်မှာဖြစ်နေတာတွေစိတ်မှာဖြစ်နေတာတွေဘယ်လိုစဉ်းစားမလဲဆိုတော့တဘာဝတဘာဝလို့ပဲစဉ်းစားဖြစ်နေတာအဘောတဘာဝတရားဟုတ်ပြီနော်တဘောတရားတဘာဝမှာပုဂ္ဂိုလ်တ attva မပါဘူးဟုတ်ပြီနော်ဥပမာကွာစဉ်းစားကြည့်ပူရာကပူရာပဲပူရာဟာလူလားဟုတ်ပါဘူးလူနဲ့ပူရာနဲ့တူလားမတူပါဘူးတူနော်ပူရာပူရာပူရာတဘောတရားတက်တက်ပဲရှိတယ်ပူရာအေးတာကတဘောပဲလူလူကပူနေတာမဟုတ်ဘူးလူနဲ့ပူရာနဲ့မတူဘူးနော်ကူလာလူမဟုတ်နော်အဲ့တော့ခန္ဓာမှာဖြစ်တဲ့သဘောတရားအလုံးကိုဒီတိုင်းစဉ်းစားမာလာပြော့လာတဲ့ဒီတိုင်းပဲထိတာရောလှုပ်တာရောဟုတ်ပြီနော်အဲ့လိုပဲရုပ်ကိုအဲ့လိုတဘာဝလို့စဉ်းစားရင်စိတ်ကိုလည်းတဘာဝလို့ပဲစဉ်းစားစိတ်ကစိတ်ပဲတည်တဲ့စိတ်ကတည်တဲ့စိတ်တွေးတဲ့စိတ်ကတွေးတဲ့စိတ်ခံစားတဲ့စိတ်ကခံစားတဲ့စိတ်ပဲစိတ်ကလူတိုင်းအောင်ရှိဘူးလားရှိပါပါဘုရားအဲ့တော့စိတ်ကစိတ်ကို definition ဖွင့်တာကတိတတ်တဲ့သဘောတွေးတတ်တဲ့သဘောအဲ့ဟောစိတ်လို့ခေါ်တယ်အဲ့တော့စိတ်မှန်ရင်တိတ်တတ်တယ်တွေးတတ်တယ်မတွေးချင်လို့ရမှာမရပါဘူးအဲ့ဟာသဘောပေါက်မှာအတွေးဟာပြဿနာမဟုတ်ဘူးနော်အတွေးဟာနန္တရားတစ်ခုပဲအဲ့တရားအထုံးရင်ပြဿနာတက်တာအတွေးတွေလိုက်ဖြောက်နေရတာဒုက္ခရောက်ဟောအဲ့တော့ဖြစ်နေတာတွေးနေတာသဘာဝတရားတစ်ခုပဲတွေးတဲ့စိတ်ကသဘာဝပဲခံစားတဲ့စိတ်ကလည်းသဘာဝပဲยุคก็เลยตบาวะเว้ยเออตบาวะโลซินซ่ายินหลูไม่ป่าวปกติไม่ป่าวตัตตวะไม่ป่าวงาไม่ถูกหรอกงาเนี่ยไม่ใส่หรอกโอเคเนาะเออตบาวะมาก้าวน่ะสู้ล่ะชื่อล่ะชื่อฮะตบาวะมาตุตบาวะตุเจ้าตุโจเนี่ยผิดนี่ล่ะตุกิจสาตุลงนี่ล่ะก้าวเนี่ยสู้เลยกูตัดมัดอ่ะพี่ว่าณีปูได้เฉยมากูมาเว้ยกูหยั่วได้เฉยมากูมาเว้ยซ้อมด้วยมาเอ้มาเว้ยเออตบาวะเว้ยအဲကောင်းလားဆိုးလားကောင်းတယ်လို့ပြောလို့မရဘူးဆိုးတယ်လည်းပြောလို့မရဘူးဘာဖြစ်လို့လဲတဘာဝမို့လို့အေးသူ့ကြောင်းနဲ့သူ့ကြောင်းနဲ့ဖြစ်နေတဲ့ဖြစ်စဉ်ကိုတဘာဝလို့ပြောတာဟုတ်ပြီနော်အဲ့တော့ကိုယ်ခန္ဓာမှာဘာမဲပေါ်လာပေါ်လာဘာပဲဖြစ်ဖြစ်ဘယ်လိုစဉ်းစားမလဲတဘာဝပဲကိုယ်နဲ့ဆိုင်လားစိတ်လည်းဒီတိုင်းပဲဟုတ်ပြီနော်အဲ့တော့တရားထုံးရင်ပြဿနာတက်တာအသုံးခုအတွေးရယ်အတန်ရယ်နာလာကျင်တာရယ်ဟုတ်ပြီနော်အဲအများနဲ့ဆိုင်လို့အဲ့ဒါကိုပြောပြမှာအဲ့ဒါဘုဒ္ဓကရှိမှအလုံးလုံးလို့ရမယ်နည်းတက်တက်တာအလုံးလို့ရမယ်ပြအတန်အနောက်ဆက်လားအတန်တရားထိုင်တဲ့ချိန်မှာအတန်ကြီးကြားတဲ့ခါမှာအတန်အနောက်ဆက်လားဒါမြင့်အတန်ပါလေတဘာဝပဲဒါမှမဟုတ်ရင်တိစရာအာယုံပဲဟုတ်ပြီနော်ပြတရားထုတ်ရင်အတန်ခြေတာနဲ့အတန်တိုးတာပဲပိုကောင်းတန်ကျေတော့ဘူးကောင်းပါလေ။တန်ကျေတော့မငိုက်ဘူးကော။အတန်တိတ်ဆိတ်ငိုက်သွားလိမ့်မယ်။အဲ့တော့ပိုကောင်းတယ်လို့ယူရင်ဘာဖြစ်မလဲ။ကဲအတန်တိတ်ဆိတ်တာကောင်းတယ်လို့ယူတဲ့လူကအဲ့ချိန်မှာအတန်ဆူလိုက်ဘာဖြစ်မလဲ။ဒါမှလည်းပြက်ရော။ဘာဖြစ်လို့ဒေါ်လာဖြစ်လဲဆိုတော့သူတွေးတာမားနေလို့။ဟုတ်ပြီနော်။သူ့အတွေးခေါ်မားနေလို့အယူဆမားနေတဲ့အတွက်တော့ကိလေသာဖြစ်တာပဲ။အဲ့တော့နှလုံးသွင်းမားရင်ကိလေသာဖြစ်မှာပဲ။ဒေါ်လာဖြစ်မှာပဲ။လောဘဖြစ်မှာပဲ။အဲ့နှလုံးသွင်းမှန်စိတ်ကငြိမ်းနေဟုတ်ပြီနော်အဲ့တော့မမှန်ကန်ကန်နှလုံးသွင်းတတ်ဖို့ရေးကြည့်တယ်
အရှိအရှိတိုင်းတော့တွေးရမှာဟုတ်ပြီနော်ဖြစ်နေတာပေါ်မှာဟိုချစ်စရာအနေနဲ့လည်းမတွေးဘူးမုန်းစရာအနေနဲ့လည်းမရှိဘူးဘာပဲယူလဲဆိုတော့တိစရာအနေနဲ့ပဲယူဟုတ်ပြီနော်တိစရာမှာကောင်းတာဆိုတာမရှိဘူးချစ်စရာလို့ယူမှတော့ကောင်းတာမုန်းစရာလို့ယူရင်တော့ဆိုးတော့ဟုတ်ပြီနော်အဲ့တော့ခုနပြောသလိုပဲအတန်ကျဲတာကိုမကောင်းလို့ယူတဲ့လူကအတန်ပေါ်တိုင်းပေါ်တိုင်းတော်တော်ဖြစ်ရအတန်တိတ်ဆိတ်ကကောင်းတယ်ပြောတဲ့လူကခုနအတန်ကြားနိုင်တဲ့တော်တော်ဖြစ်တော့အဲ့တော့ဘယ်လိုစဉ်းစားမလဲအတန်ကျဲတာကျဲတာပဲအတန်တိုးတာကတိုးတာပဲဘယ်ကကောင်းလဲဆိုတော့ဘယ်ကမှပုံမတော်အတူတူပဲဟုတ်ပြီနော်နားလည်ပြီနော်ရှိတာကိုရှိတဲ့အတိုင်းစဉ်းစားတာပြောတာဟုတ်ပြီလားကောင်းတယ်လို့ယူရင်ဆွဲမယ်မကောင်းဘူးလို့ယူရင်တော့မယ်ဆွေးရင်လောဘဖြစ်မယ်တွင်းရင်ဒေါသဖြစ်မယ်အဲ့တော့အမှန်တမ်းယူရင်လောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးငြိမ်နေရောဟုတ်ပြီနော်အဲ့အမှန်တမ်းနှလုံးသွင်းတတ်ဖို့ရည်ကြီးတယ်တရားထုတ်တဲ့အခါမှာအဲ့ကိုယ်အတွေးခေါ်မကြားဘူးလို့ရှိရင်ဘာမှမစဉ်းစားတတ်ဘူးအတန်နဲ့ပြဿနာတက်နေတာအများကြီးပဲကဲကို့ဘေးနားလာချွတ်ချွတ်နိုင်နေပြီဆိုတော့ဘယ်လိုလုပ်ချလာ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 တရားထိုင်လို့ရလားရပါတယ်ကြားကြားတော့ဟုတ်လားအနာရကောင်းလဲဘာအတန်းလဲစီဆိုကြားမှာဗောဒါတဘာဝပဲလေအဲ့တက်တနာလားဘလို့စဉ်းစားမှာငါဘေးနားလာပြီလာရှင်းနေတယ်ဆိုမှာတက်တနာတက်ဟုတ်ပြီလားအတန်းတဘာဝပဲတရားထုံးရအတန်းကြားမှာပဲတော်ကြိုက်လာပါလိမ့်မယ်စဉ်းညာညာရင်သူ့ဘေးသူ့လေသူ့ဘေးသူ့လေလည်းလာမယ်တော်ကြိုက်ဟိုလော့စပီကာတွေလည်းလာမယ်ပထန်းတွေလည်းလာရင်လာမှာဟောအတန်းညီမကြားဘူးလားမကြားပါဘူးအဲ့တော့တရားထုတာဘာလဲဆိုရင်အဲ့အတန်းဆိုတဲ့အာယုံကိုအကြောင်းပြုပြီးတော့ကိုယ်မှာကိုယ်စိတ်မှာဒါဒီဖြစ်အောင်တမာတိဖြစ်အောင်ဉာဏ်ဖြစ်အောင်နေနိုင်ရင်ဒါတရားတမာပဲဟုတ်ပြီနော်ဒါလည်းဘူးတုကရှိရလို့နှလုံးသွင်းမှန်တဲ့လူမှနေတတ်တာနေဒီအတအကြောင်းပြုပြီးတော့ဒေါသမဖြစ်နိုင်ဘူးလားဖြစ်နိုင်ပါရဲ့အဲနှလုံးသွင်းမှားတဲ့လူကဒေါသဖြစ်မယ်လောဘဖြစ်မယ်မောဟဖြစ်မယ်ဟောတခြင်းတန်ကြားယူမကြိုက်ဘူးလားကိုကြိုက်တဲ့တခြင်းတန်ကြားယူလို့လို့ဘူးလိုက်စားထောင်အဲဆက်ဆိုးလေစိတ်ထဲမှာလိုက်ဆိုးနေဟဲ့လားအဲဆိုတော့ဒီဘက်မှာကျိုးမှာမဟုတ်လားအဲကြားရင်ကြားလာဗောဟုတ်လားကောင်းတယ်ဆိုလည်းမလုံးနဲ့တော့ဟုတ်ပြီနော်ကြားတယ်ကြားလာအာယုံပဲအတန်းအာယုံလို့သဘောထားလိုက်ရင်ပြီးသွားပြီကိုကကိုယ့်လောက်ကကြားတိုင်းကြားတိုင်းတိပေးရုံပဲမရဘူးလားနားလည်ပြီနော်ဟုတ်အတန်းလည်းအာယုံပဲစုစရာအာယုံတစ်ခုပဲဒီအတန်းနဲ့ပတ်သက်ပြီးကိုတတိဖြစ်လို့ရတယ်တတိဆက်ဆိုင်တမာတိဖြစ်လာမယ်ဒီအတန်းနဲ့ပတ်သက်လို့အနိစ္စဒုက္ခအနတ္တတွေရောနားမလည်နိုင်ဘူးလားဉာဏ်လည်းဖြစ်အောင်ပါနော်အထုတ်တတ်ရင်ပြောတာအဲ့နှလုံးသွင်းမှိုင်းပြောတာနှလုံးသွင်းမှိုင်းတော့အမှဒေါရထိုင်ဖြစ်နေဘောအတန်နဲ့ရံဖြစ်နေလို့မရှိဘူးလားရှိပါဘူးအဲ့နှလုံးသွင်းမတက်တဲ့လူကအတန်နဲ့ရံဖြစ်နေတရားတမန်ကြတော့အတန်ကြောင့်ပဲသူ့မှာဒတိတမန်ကြီးညံဖြစ်နေဟုတ်ပြီနော်ဘာလို့လဲဆိုညံရှိလို့ဘုဒ္ဓကညံရှိလို့ကဲဒါနောက်တစ်ခုစဉ်းစားမယ်တရားထိုင်လို့ရှိအတွေးတွေမပေါ်ဘူးလားပေါ်ပါရဲ့ဗျာကောင်းလားမကောင်းဘူးလားကောင်းပါဗျာဒီလိုက်ဒီလိုက်အတူရခုနကပဲပြောပြီးပြီအတူရပါလေသဘာဝပဲကောင်းတာဆိုတာမှမဟုတ်ပဲအိမ်မလေးရောမတွေးဘူးလားမရိတ်တာရောက်မှမကောင်းဖြစ်နေတယ်နော်အိမ်မလေးရောကောင်းလိုက်တာအတွေးထိုင်တွေးနေကောင်းနေတယ်ရိတ်တာရောက်မှအတွေးရမကောင်းဖြစ်နေတယ်အတွေးရအတွေးပဲကောင်းလာလည်းမဟုတ်ဘူးကောင်းလာလည်းမဟုတ်ကြက်ထပ်တော့မယ်အတွေးနည်းတယ်အတွေးများတယ်ဗျာကောင်းတယ်နည်းနည်းလေတော့နည်းနည်းလေနိုင်ငံကြောင်းမှာအဲ့လိုပြောလို့ရှိရင်เออซินซ่าเนี่ยซินซ่าดาวโหลดอ่ะโหปยาอัธุเนี่ยชั่วอตวยเนี่ยเป็ดน่ะแตกอตวยนี่ยาวขึ้นตัวใส่เนี่ยอัธุโหลไม่ยาวหรอกบาจังเลยสรว่าบุธุระไม่ชื่อโหตู้หลุดตู้หลุดอตวยอ่ะตู้หลุดตู้หลุดมั้ยกูแล้วกูหลุดกูหลุดไม่ยาวล่ะไอ้หน้าไม่มาเดียวสกาอย่างเงี้ยตู้หลุดตู้หลุดกูหลุดกูหลุดไม่ยาวล่ะไอ้หลุดตบท้าโหลไม่ยาวล่ะกูอ่ะดูเจอสิကိုယ်ကကိုလို့ကိုလို့လို့မရဘူးအဲ့လိုသဘောထားလို့မရဘူးလားသူနဲ့ညာပြည့်ကြလို့လားအဲ့လိုပဲအတွေးအဲ့လိုပဲသဘောထားတာဟုတ်ပြီနော်အတွေးရအတွေးပဲအတွေးနေရင်နဲတယ်လို့အတိမပြရတယ်အတွေးများရင်လည်းများတယ်များတယ်လို့ပဲသိရမှာပဲအဲ့ကောင်းလားဆိုးလားဆိုတော့ကောင်းကောင်းဆိုးလားဆိုးပါတဲ့တဏှာမရှိဘူးဟုတ်ပြီနော်အရေးကြီးတာကတွင်းရင်တွင်းမှသိဖို့ပဲအတွေးနဲ့ပတ်သက်လို့လောဘဒေါသမဖြစ်ဖို့အဓိကဟုတ်ပြီနော်အခုအတွေးနဲ့ပတ်သက်ပြီးတော့အတွေးကိုတိလိုက်တာနဲ့ဆက်ရညင်နေပြီ။ဘာလို့ဆိုတော့အတွေးကလည်းတစ်ခုမှမကောင်းမကောင်းလာပြီပဲ။အဲ့ဒါဘာပြလဲဆိုတော့မကောင်းလာပြီပဲတွေးထားလို့မကောင်းလာပြီပဲပေါ်နေ။ဟုတ်လားအပြင်မှာဘာတွေတွေးလဲ
လောဘဖြစ်စရာတွေးမယ်ဒေါသဖြစ်စရာတွေးမယ်တောကဖြစ်စရာတွေးမယ်ဟုတ်လားဝမ်းသာစရာဝမ်းနည်းစရာစဉ်းစားတော့ဒါကြီးပဲနေနေစဉ်းစားတော့အရှင်းရပါလာသေးတယ်ရုပ်ပြမရက်သေးဘူးတရားထိုင်တဲ့ဒါကြီးပဲပြန်ပေါ်မှာပဲဟုတ်ပြီလားအဲ့တော့ပေါ်ချင်တာပေါ်ပဲစေဘယ်လိုနှလုံးသွင်းမလဲတဘာဝတဘာဝအဲမဆိုးတော့လေတဘာဝပဲဆိုတော့ပြဿနာတက်သေးလားတဘာဝထားလိုက်လေသူ့အလုပ်သူ့လို့ကိုယ့်အလုပ်ကိုယ်လို့ကိုကတော့တွေးတွေးမှတိရမှာပဲဟုတ်လားအတွေးများရင်များတယ်ဗောအရေးကြီးတာတိဖို့အရေးကြီးတာဟုတ်လားအတွေးများတော့နည်းအောင်လုပ်မှာလားလုပ်ချင်ဒက်စတာယူလိုက်အတွေးတွေလိုက်လိုက်ဖြက်လို့လားလိုလိုပါဘူးထားလိုက်ပါကိုယ်လောက်ကြာစီတာလုံနေပါတရက်နေ့သုံးရက်ဆိုတတိလေးကတ်လာပြီဆိုတတိကောင်းလာပြီဆိုသူ့သူ့ကသူနေသွားလိမ့်မယ်ဟုတ်ပြီနော်တတိထားတာအားကောင်းလာရင်အတွေ့ရသူ့ကသူနေသွားလိမ့်မယ်ဟုတ်ပြီလားအတွေ့ရနေအောင်သွားလောက်ဆရာမလို့မငြိမ်တာကိုငြိမ်အောင်လိုက်လုံနေမှာမဟုတ်ဘူးနော်မငြိမ်တာကိုမငြိမ်ဘူးလို့သိတယ်နားလဲလားငြိမ်နေလဲငြိမ်နေမှသိတယ်ကိုယ်လောက်ကတိပေးဖို့တော့တိပေးဖို့ပဲမငြိမ်အောင်ငြိမ်အောင်ရှောက်လုံနေတာမဟုတ်ဘူးအင်းအခုကငြိမ်အောင်လိုက်လုံနေအဲ့အဲ့တူတော်တော်ပြင်မလာဘူးဟုတ်လားတည့်ရနေငြိမ်မှာမဟုတ်ဘူးတေးချတယ်ဒါမှဟိုဝါဒီယာရီပေါ်မှာလုတ်ခဲ့တဲ့ခါကြီးအခုပြန်ပေါ်မှာဟုတ်ပြီနော်ကောင်းတယ်ရောမကောင်းတယ်ရောအခုပြန်ပေါ်မယ်ပေါ်ချင်တာပေါ်ပါလေတဘာဝပဲဒါမှမဟုတ်ရင်အာယုံပဲဟုတ်ပြီနော်အတွေးရစုစရာအာယုံပဲအတွေးရနန်တရားတစ်ခုပဲတိရမယ့်အာယုံတစ်ခုအဲ့တော့အသွေးပေါ်လာရင်တိဖို့ပဲရေးကြည့်တယ်ထပ်ဖို့ရေးမကြည့်ဘူးဟုတ်ပြီနော်ကြောက်ကျင်ပြောင်းကြောက်ကျင်နေထားလိုက်တော့သူ့လို့သူ့လို့လို့ကိုယ်လို့ကိုယ်လို့ကိုယ်လို့ကဆက်ကဆက်ကတိပြီးဖို့ပဲသွေးတော့တိလိုက်ပြန်လာလိုက်ခန္ဓာဘက်ပြန်လာလိုက်သွေးတော့တိလိုက်ခန္ဓာဘက်ပြန်လာလိုက်ဒါပဲလို့ရမှာဟုတ်ပြီနော်အသွေးနဲ့ညာဖြစ်ရမှာမရှိပါဘူးအတန်နဲ့ညာဖြစ်ရမှာမရှိပါဘူးဘေးကလူနဲ့ညာဖြစ်ရမှာမရှိပါဘူးတော့တရားထိုင်ဘေးကလူနဲ့ညာဖြစ်နေတာရှိသေးတယ်အာယုံနဲ့ညာဖြစ်ရမှာလားဖြစ်ရပါဘူးခင်ဗျာ။ဘာကြောင့်လဲမဖြစ်ရလဲဆိုဒေါသမဖြစ်ဘူးဆိုညာမဖြစ်ဘော့။နှလုံးသွင်းမှန်ညာမဖြစ်ပါဘူး။ဟုတ်လား။ဘာပဲကြုံနှမြအားလုံးကအာယုံနေကြီးပဲ။သိစရာအာယုံနေမယ်ဟုတ်လားမလား။ကြုံနေဆိုတော့အတွေ့အကြုံမှန်နှမြခုနကဒါပဲရှိတာပဲအာယုံ6ပါးပဲရှိတာပဲ။ဟုတ်လား။မြင်မယ်ကြားမယ်နားမယ်။ဟုတ်လား။ဒီကြားထဲမှာလူကများလို့ရှိအနံ့တကားတကားထွက်လာတယ်။အဲ့အနံ့နဲ့ညာဖြစ်မှာလား။ဖြစ်ပါဘူး။အနံ့ကပါလေ။မဆိုးတော့ပါဘူးတော့တက်တာပါမဟုတ်ရင်အဲ့တခါညာပြင်းနေရတယ်တနင်္လာတော့ပြဿနာတက်ပြီဘာမှလုပ်လို့မရဘူးအောက်နိုင်နှာခေါင်းပိတ်လိုက်ပေါ့ခလန့်နေပြောက်သွားတော့အရေးကြီးတာလောဘဒေါသမဖြစ်ဘူးမဟုတ်ဘူးလားဟုတ်တယ်မလားလောဘဒေါသပွားနေရင်အကုသိုလ်တွေဖြစ်မှာပေါ့ကုသိုလ်မရဘူးအကုသိုလ်တွေပွားနေမှာပေါ့အဲ့တော့အယုန်နဲ့ညာမဖြစ်နဲ့နော်ရမယ်နော်အနအိနာလေးပဲဝင်တရားတို့လို့ရပြီအဲ့ဆိုဟုတ်မလားအခုအိနာလေးဝင်လာနေအင်းအင်းထွီးထွားလုံးနေတာတချို့ကအိနာလေးပဲစတန်ရှင်းလုံးနေအနနေပါမရဘူးလားမှန်ပါပါဗျာစွန်းစားကြောင်းဝင်ရောရပါတယ်ဘယ်နဲ့ကောဘယ်နဲ့မကောမဟုတ်ဘူးအနအနပဲအနအာယုံပဲတဘာဝတရားပဲရမလားကဲနောက်တစ်ခုမေးတော့မယ်ไอ้แม่กูอ่ะเนเน่แค่ล่ะพี่นาเนี่ยมันน่ะเบยกองเลยเกเรโหล่ะนาเนี่ยมันน่ะเราอตู่ๆเบ้โหลท้าไหนเนี่ยหลูตลอดต่อนี่ไอ้หลูตลอดต่อนี่ตลอดตลอดอติญญ์สินี่พออายุนี่ตะบาวว่าน้าเลยนี่แหละหลูอ่ะนาล่ะเลยอายุเว้ยมันน่ะล่ะเลยอายุเว้ยไอ้หลูตะบาวปอกเนี่ยนาเนี่ยปัดแต่หลูดอราขึ้นออกมั้ยล่ะไม่ได้หรอกมันน่ะเนี่ยปอมันน่ะล่ะปอไลน์เนี่ยเปี่ยวเลยออกมั้ยล่ะဟုတ်ပါနာတော့မနေနေမနေနေမနေနေနာတာပြောက်သွားဟာလည်းပြုတ်သွားပျော်သွားတယ်မလားနာတာပြောက်သွားပြောက်ဘူးလားအဲ့ဒါဆိုရင်အသေးပဲကနာနာနေတဲ့အချိန်မှာတော်တော်စိတ်ညစ်နေမှာဟုတ်ပြီနော်ကဲနာလိုက်ဘယ်လိုစဉ်းစားမလဲနာပါပါဘာပါပဲခန္ဓာကိုယ်ရှိရင်နာပါပဲခြေတော့ဘာဖြစ်လို့နာလဲခြေတော့ရှိလို့မနာခြင်းဖြတ်လိုက်ဟုတ်လားခေါင်းပါလို့ကြိုက်လဲမကတ်ချင်ပါစတော့တော့လာရပါဟုတ်လားခလာရှိရင်နာမချင်းမကြိုက်တာကဲဘလောက်တက်တာလဲအိန္ဒိယပုပဲဖြစ်ဖြစ်ထိုင်နေဘလိုပဲနေနေကြာကြာမရှိပဲနေရ
ောက်မှာပဲဒါခန္ဓာရဲ့တဘာဝပဲเนาะခန္ဓာဒုက္ခဒါရှိပြီလားအဲ့တဘာဝတဘာဝလို့ဆိုရင်နာနာပြဿနာလားမဟုတ်ပါဘူးညောင်းနာပြဿနာလားမဟုတ်ပါဘူးခင်ဗျာအဲ့လောက်ဆိုတော်တော်တက်တာနေပြီဒီယောဂီတွေတော်လေးတက်တာပါပြီနာလာရင်အဲ့လိုပဲစဉ်းစားလိုက်ဟာတဘာဝပဲဒါပေမဲ့စိတ်ကကြိုက်လားစိတ်ကတော့မကြိုက်ဘူးအဲ့တော့အဲ့မကြိုက်တာလေးကိုတတိထားပါစိတ်ကိုတတိထားလို့လွယ်တာအဲ့ခံစားမှုနေနဲ့တိရလာလွယ်တယ်ဟုတ်ပြီနော်စိတ်ကိုဘယ်နှသရှုမှာစိတ်ကိုရှုတတ်လားမရှုတတ်ဘူးနော်အာယုံမယူတတ်တယ်ဘူးနော်အဲ့တော့ခံစားမှုထင်ရှားတဲ့အချိန်မှာခံစားမှုကြည့်အစိတ်ပဲဟုတ်ပြီနော်စိတ်ခံစားနေရင်စိတ်ခံစားမှုကိုတိလို့ရတယ်အဲ့လေ့ကျင့်ပေးရတယ်ခံစားမှုနေနဲ့သိလို့ရတယ်အသွေးနေနဲ့သိလို့ရတယ်ဟုတ်ပြီနော်နောက်ကြာကြာလေ့ကျင့်များလာရင်နောက်စိတ်ကိုတတိထားကြတော့မယ်ရုပ်ကတော့တတိထားလို့လွယ်ပါတယ်ဒီခန္ဓာကိုယ်ကြီးကတော့တိတာပါစိတ်ကဘယ်နှသရှိ့စိတ်ကဘယ်နှမှာရှိ့ဟိုစိတ်ကရှိ့ရှိ့လားစိတ်ရှိတယ်ဆိုတော့ဘာနဲ့ဘာလို့ရှိပြီးပြောလဲစိတ်ရှိလားကိုယ်ကမှစိတ်ရှိလားတိချာလားတိချာလားဒီကလူတယောက်ပြောလို့အလူကအုံနောက်မရှိတဲ့လူရှိတယ်လို့ပြောဟောစိတ်သာဟုတ်လားစိတ်ကစိတ်ရှိတာတိချာရနော်ဘာလို့စိတ်လို့ပြောတာဘာအာယုံအတွေးကိုစိတ်လို့ပြောတယ်နော်ဒီကအာယုံအာယုံဆိုတော့စိတ်ကိုပဲပြောတာများလားအမှန်အာယုံဆိုတော့တိစရာကိုပြောတာဟုတ်လားအာယုံ6ပါးဆိုတော့တိစရာ6ခုကိုအာယုံ6ပါးပြောတာအတွေးတခုလည်းအာယုံမဟုတ်ဘူးအတွေးကအာယုံလုံးအာယုံပဲဒါလည်းသိလို့ရတာဟုတ်ဒါပေမဲ့ तू ကအစိတ်ကိုသိလို့ရတာအတွေးရဲ့အတွေးကိုစိတ်လို့ပြောလို့မရဘူးလားမှန်ပါပါဘုရားဟုတ်ခံစားမှုဟုတ်လားမလားမခံစားရဘူးလားမှန်ပါပါဘုရားခံစားဘူးလားခံစားပါဘူးကိုရီးယားကမင်းများကြီးအဲ့ဘာကိုကြီးဘုရားတို့ကြံခံစားအပြန်နေဟုတ်လားခံစားမှုကစိတ်ပဲအတွေးကစိတ်ပဲဒါသိလို့လွယ်တယ်စိတ်ကိုအဲ့အလေးချင်းများများလုံရင်လည်းနောက်စိတ်ကိုလည်းချိတတ်သွားလိမ့်မယ်။ဒါအောင်လေးချင်းနေတာဟုတ်ပြီနော်။အဲ့တော့နာလာရင်ခုနပြောနာတဲ့ပုံမှာစဉ်းစားတာဘယ်လိုစဉ်းစားရမလဲ။ဘာပါဘာပါ။အဲ့စိတ်ကတော့မကြိုက်ဘူး။အဲ့မကြိုက်တာကိုမကြိုက်တာကိုသိလို့မရဘူးလား။နည်းနည်းလေးသတိထားကြည့်လိုက်။5မိနစ်ဖြစ်ဖြစ်3မိနစ်ဖြစ်ဖြစ်5မိနစ်ဖြစ်ဖြစ်နိုင်တယ်လို့လေ။ဟိုအဲ့မကြိုက်တဲ့စိတ်ကယော့သွားမလားတိုးသွားမလားစောင့်ကြည့်လိုက်။သိလို့မရဘူးလား။ပါပါဘုရားကိုမကြိုက်တာကိုသိလို့မရဘူးလားပါပါဘုရားသိပါရနော်သိတာပါလေငင်းထဲမှာနေရခက်ဆွချင်အာဒီစိတ်ထဲမှာခံစားနေရတယ်ဒါမသိတာဘူးလားသိတာပါအဲသတိထားကြည့်ပါခဏလေး2မိနစ်ရရ3မိနစ်ရတကယ်လို့ယော့သွားပြီဆိုရင်ဒါဆွစရာမလိုတော့ဘူးဟုတ်ပြီနော်တကယ်လို့မယော့ဘူးမခံရစိတ်ကတိုးတိုးလာပြီဆိုရင်တော့ပတ်နိုင်ဆွပြီပါဘုရားထိုင်ဆွလို့ဆွရမလားမဆွရဘူးလားဆွရပါဘူးဘုရားငါရှိရမယ်လို့မပြောပါဘူးရွှေတင့်ရင်ရွှေရမရွှေတင့်ရင်ရွှေရခုနကလည်းပြောပြီးပြီနော်ခုနကလည်းပြောပြီးပြီအခါလေးကတော့မရွှေတင့်မယ်နဲ့ရွှေရရှိတယ်အလကားနေရွှေရလာလည်းမနာဘူးညောင်းလည်းမညောင်းစိတ်ကကတံမင်းဖြစ်ပြီးသူလျှောက်ရွှေရဟုတ်ပြီနော်ရွှေတင့်ရင်ရွှေရမရွှေတင့်ရင်ရွှေပါနဲ့အဲ့တော့ဟိုရွှေခိုင်းတာလည်းမပါဘူးမရွှေခိုင်းတာလည်းမပါဘူးကိုယ့်ကိုစဉ်းစားတော့အဲ့အရေးကြီးတာရွှေတင်လားမရွှေတင်လားဒါလေးသိဖို့ရေးစီးအဲ့တော့စိတ်ကိုတတိထားကြည့်မယ်နားလို့ရှိရင်နာတာပေါ်မှာသဘောထားမှာမှန်တာခံစားနေတဲ့စိတ်ကိုတတိထားဟုတ်ပြီနော်ဘာဖြစ်လို့စိတ်ကခံစားတာနားတာကိုဘာဖြစ်လို့စိတ်ကခံစားတာဟုတ်ကြည့်ရည်ရည်ပါဟုတ်နားလားကြိုက်မကြိုက်ဘာလို့မကြိုက်တာလဲအဲ့အောင်သိချင်လို့အဲ့အကြောင်းကိုသိချင်လို့အဲ့အောင်ရှုတာရှုတော့မယ်နော်အခုရှုတော့မယ်နော်နားလို့ရှိရင်စိတ်ကဘာလို့မကြိုက်တာနားလို့ရှိရင်စိတ်ကဘာလို့မကြိုက်တာအဲ့သိချင်တာဒီဟုတ်ပြီသိချင်သတိထားကြည့်မယ်နော်အဲ့သိချင်လို့သတိထားကြည့်တယ်နော်နားကပြောက်အောင်ရှုလာလားติชินโลเนาะဒီတဘာဝခန္ဓာကိုယ်ကနာနေဆက်ရခံစားနေဘာလို့သူတို့ကအဲ့လိုဖြစ်ဘာဘလို့ဆက်ဆက်နေလဲဒါကိုติชินလို့သတိထားရမှာเนาะဟိုပျောက်အောင်သတိထားတာလားမှန်ပါဗျာနာတော့ချင်းပျောက်ရမှာလားမှန်ပါဗျာပျောက်ချင်းပျောက်ပျောက်ချင်းဟုတ်ပြီရပြီအဲ့လိုတဘောထားမှန်မစိုးတော့ဟုတ်ပြီเนาะအဲ့တော့နာရရင်အတန်ရင်စိတ်အတွေးတွေရမှာเนาะ
အဲ့လိုသူသဘောပေါက်ပြီနော်ကြည့်ထိုင်ရင်ဘာရှုမလဲအခုပြောတယ်ကဘာရှုလို့ပြောပါလားပေါ်ရရှုလေအဲ့တော့ကြောက်ကြမတူရှုကျင်တာရှုအာရုံကအဓိကမကြဘူးဘာအဓိကကြလဲတိနေတာအဓိကကြအဲ့တိနေတာကိုပွားရမှာဟုတ်ပြီနော်အဲ့တော့ယောဂီလောက်ရမယ်လောက်ရယောဂီအလုပ်၃မျိုးပဲရှိတယ်မှတ်ထားတော့ယောဂီ job က၃မျိုးပဲရှိတယ်နံပါတ်၁ဖြစ်နေတဲ့ပုံမှာတဘာဝလို့စဉ်းစားရရမယ်နော်နံပါတ်၂သတိထားရမယ်နံပါတ်၃ရှိတဲ့သတိလေးကိုမပြောက်အောင်ထိန်းထားရအဲ့ဒါပဲလုပ်ချက်ရှိတယ်တဏှိကုန်ဒါပဲလုပ်ရမလားရမလားရမယ်နော်အဲ့အာယုံကတော့ဘယ်အာယုံဖြစ်ဖြစ်ရပါလဲတချို့တွေကျတော့ဒီကုလုံးထိုင်နေတော့ကြည့်တယ်တဲ့ဒီတော့ကြည့်နေလဲရတယ်ပေါ်ရပေါ်ရအာယုံလိုက်ကြည့်လဲရတယ်ဒါမှမဟုတ်ရင်ဝင်နေထွက်လေရှုနေကြလို့ဝင်နေထွက်လေရှုလဲရတယ်အခုတော့ရှိတယ်ဝင်နေထွက်လေကိုလုံးမရှုနဲ့တော့တဘာဝတိုင်းဖြစ်တာကောင်းတယ်တဘာဝတိုင်းရှုလို့မတိဘူးဆိုရင်ဒါယူဝင်နေနဲ့တခြားထင်ရှားတဲ့အာယုံယူဟုတ်ပြီလားတချို့ကလည်းဖောင်းပိန်မန်နေဂျာဖောင်းပိန်တတိထားလို့ရတယ်နောက်ထိတာလဲရတယ်လက်တစ်ဖက်ထိတာကြမ်းမင်းနဲ့ထင်မန်းနဲ့ထိတာထင်ရှားတဲ့အာယုံတစ်ခုခုတိနေအရေးကြီးတာကတိနေဖို့ပဲไอ้ตีได้ไส้กูมันง่ายเว้ยเนี่ยตีนี่ดาวจ๊ะจ๋าตีออกหลอกอ่ะหอบอยู่เนาะง่ายไข่น่ะบ่าวเนาะง่ายกว่าเปลี่ยนตีง่ายกว่าเปลี่ยนตีหรอกอ่ะมาแล้วง่ายมาบ่ไส้ตะดิอ่ะอามันกองเลยเว้ยอะเปียมาเนี่ยก็ซ้อเนี่ยหนีแก่ล่ะดีเดต้าแล้วอย่างช่อแล้วช่อแล้วบ่าอ้าก็ไม่สิบ่อ่ะแล้วง่ายดาวบ่ตื่นมื้อได้อายุ तू ไม่อยู่ไหนอูจ๊ะจ๋าอยู่รู้ไม่ตัดหรอก तू อ่ะง่ายดิหอบอยู่เนาะช่อไคนาคุณน่ะပြောလို့ช่อไคนาဘာကိုช่อไคနေဆိုတော့ဘောကိုช่อไคနာတိတိတာကိုช่อไคနာဝရိယကိုช่อไคနာမဟုတ်ဘူးเนาะသူကช่อช่อဆိုช่อပြီးညံ့နေရောအတင်းမှာဆိုလို့ပြောတချို့ကလည်းအတင်းအဆိုက်လေနှစ်ခုရောရောတောင်တင်းလို့ခဲဂိုးတွေပါတင်းအောင်အဲ့လိုအဆိုက်ကြလည်းမလို့မလျော့မတင်းဟုတ်ပြီเนาะမလျော့မတင်းလောရမှာနိုင်ไคနာလည်းမဟုတ်ဘူးအတင်းအဆိုက်ไคနာလည်းမဟုတ်ဘူးတိနေတာကိုကြာကြာထိန်းထားไคနာရမလားအဲ့တော့နားလည်မလားဘောပေါ့နော်အဲတခုတော့ရှိတယ်အဲတခုတည်းမဲပြီးမရှုနဲ့တခုတည်းခြေတိုင်းတခုတော့ပေးလို့ရတယ်ခြေတိုင်းတခုထားရဆိုတာကတတိရှိအောင်လို့ထားလိုက်တယ်အဲတတိတစ်ဖြည်းဖြည်းကောင်းလာရင်တခြားအာယုတွေမှာတိလာနိုင်တယ်တိပေးရမယ်ဥမာအသက်ရှူတာကိုတိနေရင်လည်းကြားတာလည်းတိလို့မရဘူးလားကြားပါလေတိပေးရမယ်အော်အသက်ရှူတာလည်းတိတယ်ကြားတာလည်းတိတယ်အသက်ရှူတာလည်းတိတယ်အဲတွေးတာလည်းတိတယ်ထိတာလည်းတိတယ်ပူတာလည်းတိတယ်မရဘူးလားမရပါဘူးညာညာတိလေကောင်းလေပဲရမလားညာညာတိလာပြီဆိုတာအတိပဲကကိုနဲ့စိတ်နဲ့ကတ်လာတာပဲတတိကတ်လာတယ်သူကဆိုင်းမယ်ဟုတ်ပြီနော်တခုတည်းမဲမရှိနဲ့နော်ပြန်မမှာသူ့လိုပြောညာညာတိမှာတတိကနိုးလာပါနိုးနိုးကြကြဖြစ်လာမယ်ရမလားထိုင်ပြီးအထုတ်တာအထုတ်တာပြီနော်ကဲလိုင်းဆောင်ရဘလို့အထုတ်အဲ့မှာဆိုလိုင်းလျှောက်လျှောက်မှန်းတိလိုက်ကိုလျှောက်နေတာလျှောက်မှန်းတိလို့မရဘူးလားမှန်ပါဗျာဘလို့လျှောက်နေတာလဲတက်တာလည်းနေတာကိုတော့ကိုတော့လျှောက်လျှောက်နေလို့လျှောက်ရေးကြည့်တာတိဖို့ဟုတ်ပြီနော်ဟိုမြန်မြန်လည်းမလျှောက်နဲ့နေနေလည်းလျှောက်ကြမလို့မှန်မှန်ပဲလျှောက်တရားအထုတ်တဲ့အာယုံကလေတရားအထုတ်မဲ့အာယုံကတဘာဝကျဖို့ပဲကောင်းတယ်လုံးမယူပါဘူးနော်ဖြည်းဖြည်းလေးလုံးကြမလို့မြန်မြန်လည်းလုံးကြမလို့ပုံမှန်လေးပဲနေဒါပေမဲ့တိဖို့ကြိုးစားရတယ်ကိုရှောက်နေတော့ရှောက်မှန်းရင်တိလိုက်တိနေတပြေးပြေးထိတာတိလာမယ်ခြေောက်လွဲတာတိလာမယ်ခြားတာတိလာမယ်ဟုတ်ပြီနော်လက်လွဲလွဲမှန်းတိမယ်ကွာပထမတော့ခြေောက်ပိုင်းအစပေါ့လိုက်ရှောက်တဲ့ချိန်မှာခြေောက်အလုပ်အများဆုံးဟုတ်တယ်မလားတလိုင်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 းတိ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 တော့ပြီးတော့မှတပြေးပြေးတစ်ကိုယ်လုံးတော့မရဘူးလားအရေးကြီးတာလိုက်ရှောက်နေတဲ့ချိန်မှာတတိရှိဖို့ဟိုခြေောက်တစ်ခုတည်းမဟုတ်နော်မြင်တာကြားတာပါထည့်လို့ရသေးတယ်လိုက်ရှောက်နေတော့မှမြင်လည်းမြင်တယ်လို့တိပါကြားရနေကြားရလို့တိလို့မရဘူးလားရပါတယ်ရတယ်လျှောက်လာလည်းတိမြင်လာလည်းတိတွဲတိပိုကောင်းနေတယ်ဟုတ်ပြီနော်ကဲစားပြီစားရောဘယ်လိုလုပ်လဲတိပြီစားတိပြီစားတတိတာပြီစားဟောတန်းစီလို့တမိုင်းနဲ့စွန်းတန်းကြောင်းနဲ့ဝင်သွားရင်ဘာရင်ဆုံးလာလဲအနံ့အနံ့လာတော့ဘာဖြစ်လဲဟမ်စားနေတယ်စားနေတော့ဘာဖြစ်လဲတရေထွက်တယ်တရေထွက်ပါလို့မြုံနေရတယ်ဘာမြုံရဘူးလားမြတ်မြေမှာဆိုလို့ပြုပြုနဲ့တိတ်တိတ်နေတယ်ဟာပါတော့အနက်
အဲစားတဲ့အချိန်မှာအယုံ6ပါလုံးအလုံးလုံးတယ်မျက်စိအောင်မမြင်ဘူးလားမမြင်ပါဘူးခင်ဗျာကြည့်ရောမကြည့်ဘူးလားကြည့်ပါတယ်ခင်ဗျာဘလူ့ကိုကြည့်နေဘလူ့ခွက်ကိုကြည့်နေကိုဖေးရလူခွက်ရကိုဆောက်ကြည့်တယ်ဟာပါတော့ဟောမြင်နိုင်တဲ့ကြည့်တာနဲ့တူလားဟမ်မကွာလဲမြင်နာအမနဲ့ပေါင်းတယ်ကြည့်တာကာကြည့်နေပေါင်းအဲ့လိုမြင်နိုင်တဲ့ကြည့်တာပါကွာကြည့်တာအယုဆိုင်ရတယ်ဟုတ်ပြီနော်သမီးတွေမှာဟင်းတွေမှာယူမကြည့်ပဲနဲ့ယူလားကြည့်ကြည့်မှယူတာပါနော်အကြည့်ယူမှအသေးယူမှာဟာဟာကဲကြည့်တာကိုကြည့်ကြည့်မှသိလို့မရဘူးလားသိဘူးလားเออมันติดหูว่ะอุตริธาจิหรอเมียนแล้วเมียนมันติจิแล้วจิแล้วเออจิแล้วติไปอเลจิ้นลงไปเมียนลงพุ่นเมียนอัธุตั่นออกลูกหอบดิเนาะกูจิดาจิแล้วติลูกไม่เอาล่ะครับๆติสิว่าอยู่ไม่จิไปไหนอยู่ล่ะไอ้จิดาติมาอยู่ล่ะโหหอบล่ะเนาะอยู่แต่อยู่แต่ไปลงนี่แหละจิจิมันติอยู่อยู่มันติเออแอ่มาส่งมาบ่หอบล่ะอกูก็อยู่แต่อยู่แต่ไปมาจิดาไม่ติอูอะตะนิดๆไปกาจิดาပြောလို့မရပါဘူးတွက်လို့မရဘူးဘယ်နှခါတိလဲအဲတခါမတိဘူးဟုတ်တယ်ဘာလဲအဲ့တော့တတိထားပါမယ်နော်အခုအခန်းထဲမှာနေလဲဒီလိုပဲမြင်တာကြည့်တာကြားတာနားထောင်တာအကုန်လုံးအားထုတ်လို့ရတယ်ရမလားအဲစားတဲ့အချိန်မှာခုနကမြင်တာကြည့်တာနောက်ကြားတာမရဘူးလားမရပါဘူးအနောက်မရဘူးလားမရပါဘူးရတာရောမရပါဘူးရတာတိတော့ပူစားတာရောတတိထားစားကြည့်ပါရတာတိတ်မကောင်းတော့လောဘနဲ့စားရင်တော့လောဘနဲ့တည်ရင်တော့ရတာပိုကောင်းတယ်ထင်နေတယ်။တတိထားပြီးစားကြည့်။နောက်စိတ်ကတော့လောဘမဖြစ်ဘူးလား။အစားအသောက်ကအာလောဘရဲ့အာယုံ။တတက်လို့ကလောဘနဲ့စားခဲ့တာကြီးပဲ။အဲ့အစားအသောက်မြင်တယ်လောဘဖြစ်ကိုဖြစ်တယ်။မစားခင်တည်းကမြင်တည်းကဖြစ်ပြီ။ကဲစားမှလောဘဖြစ်တယ်လားဟိုမှာခတ်တဲ့လောဘဖြစ်တယ်။မြင်တည်းကလောဘမဖြစ်ဘူးလား။ကိုကြိုက်တဲ့ဟာတွေ့ပြီဆိုတဲ့ဟိုမှာမြင်လိုက်ရရလောဘမဖြစ်ဘူးလားဖြစ်တယ်နော်အဲ့တော့ကိုယ်စိတ်ကိုယ်လည်းပြန်ကြည့်လောဘဖြစ်ရင်လောဘကိုတတိထားကြည့်စိတ်ထဲမှာခံစားချက်ရှိတယ်လောဘဖြစ်ရင်ဘာလို့နေလဲစိတ်ထဲမှာဘာလို့နေလဲလှုပ်ရှားတယ်ဟုတ်ပြီနော်ကြွတယ်မငြိမ်းအဲ့တတိထားကြည့်အဲ့စားပါမယ်ဆိုရင်ခဏလေးကိုယ်ကမေတ္တာပို့တဲ့အချိန်ကျရင်ကိုယ်စိတ်ထဲမှာမစားချင်ဘူးလားမေတ္တာကပို့ရင်တမင်းမကန်ရှိမှအစင်တိမစားရလေမေတ္တာရင်ပို့ပါအဲ့တော့မစားချင်ဘူးလားစားကျင်တာလေးတည်းတတိထားစားကျင်နေသောအာကျင်ရင်တတိလွတ်သွားဟုတ်ပြီနော်စားစားတလို့စားလိုက်တာနဲ့တတိထားတယ်နောက်တလို့ကြောက်ပျောက်သွားတယ်ဘိုက်ဝသွားတော့တတိကပြန်ဝင်လာအဲ့လိုဖြစ်နေမယ်ဟုတ်ပြီနော်စားလိုက်စားလိုက်တတိမပါဘူးလားပါပါဘုရားတတိထားပြီးစားကြည့်လောဘညော့လေတတိပိုကောင်းလေပဲဇောကိုက်တတိမကတ်ဘူးတတိတကယ်ကတ်လိုက်ရင်ဇောကတ်လို့မရတော့ဘူးရမလားစားရင်တတိထားတတ်ပြီလားပါပါအဟင်းခိုင်းလာကြည့်မှာနော်ကျဲငါလာကြည့်တင်းနေတော့ကြာကွာကျဲဟင်းခဲတဲ့ချိန်မှာကြည့်နေမှာအဲ့လိုဘလို့ခမှမသိတော့အစလင်းဖြတ်ထားပြီးမရစားဟုတ်လားအာညနာလာတော့ဟုတ်အောင်ထဲထားပြီးတော့တလုံးစီပဲကန်ကောင်းရမှာကိုကြည့်ရဟိုကွာကိုခတ်ဆိုရင်အကုန်လုံးပြောင်းတော့နောက်လူကိုကြာတော့ကွာထဲ့လာတကောခဲတဲ့ချိန်မှာတော့လောဘကဘလို့စဉ်းစားကြာနဲတယ်မလောက်ဘူးနေတယ်မလောက်ဘူးအဲ့တော့သူအများကြီးထဲ့သွားတော့အစားတော့မကုန်တော့ဟုတ်လားအော်ဟင်းထိုက်တဲ့ဂျင်မာလည်းတတိတာကိုယ်စိတ်ကိုယ်တတိထားပါလောဘကြီးလို့မရလောဘဆော့ပါဟုတ်ပြီနော်ဒေါ်လာဆော့ပါအများနဲ့နေတဲ့ဆိုတော့လည်းတီးခံလာပေါ့အဲ့ဒါလည်းဆော့လာပါပဲနော်အခန်းထဲနေလည်းဒီလိုပဲတတိထားပါဟုတ်လားတကားဖွင့်တာပိတ်တာဒါတွေတီးလို့မရဘူးလားလက်လုံးလုံးမတီးလို့မရဘူးလားစီလုံးလုံးမတီးလို့မရဘူးလားตั้วยตั้วมันนี่ไม่เอาล่ะใช่ครับยันยันมันนี่ตั้วยตั้วมันนี่เล่เล่มันนี่บ่ฮล่ะบาเวลุลุตริทาไปลุลุไม่เอาล่ะใช่ครับแกตั้วอะสุก็ฮะ